ခွဲခွာရှင်ရိတ်တွဲခနာလေးတိခန့်မကြတော့ဘူးမောင်ပြန်လာခဲ့မှာမင်းရဲ့ဝေးရာတိတိုင်းတစ်ပါးမှမနေချင်းလဲပဲမောင်လဲနေရမျောလင်းချက်ပြင်းတဲ့တနေ့မှာမကြတော့ဘူးဒီတိုင်းတစ်ပါးမှမင်းနာမှာပြင်းပြနေသွားမှာပါမင်းနာမှာမောင်မရှိတဲ့အခါမောင်ပေါ်မြဲတဲ့သစ္စာရှိပေးမှာမောင်လွယ်တယ်လို့မိလဲလွယ်မှာမိဘအတွက်ကနာလဲဝေးမှာမောင်တို့နှယောက်လွယ်နေရအောင်အောင်မှာဘုံလုံးတလက်ငပြန်တလက်ပေါ့ကွာမန်ကင်းတလက်ထင်းတလက်လူပါလွယ်ရဲ့အနောက်မှာအချစ်တွေရှိအောင်မှာချစ်သူရှိရမြမပြည်မှာအစစ်တွေတဲ့တနေ့ပြန်ခဲ့မယ်ချစ်ရSit here.